အားလုံးပဲမင်္ဂလာပါရှင် Alex Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာအကဆော်ရေးသားထားတဲ့စုံတိကြီးဥပဒါနဲ့ဖျက်ပြန်ပါတာဆိုတဲ့ဇလန်းတက်ကလေးကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်တွေကကျမတို့ရဲ့ Channel လေးကို Like and Subscribe လေးနှိပ်ပေးဖို့တောင်းဆိုပါရစေရှင်။ကျေးဇူးတင်ပါတယ်ရှင်။ဖြစ်ပါမလားအောင်ရှင်ရ။ဖျက်ပြန်ဂိုင်းဆိုတာအထက်လန်းဂိုင်းလေကွာ။ပြီးတော့ငါဆုံးမဟုတ်လား။ဦးအောင်ရှင်ပြောကိုချောချောတဖြစ်လဲဥပဒါကအကြောက်ကညင်ရှာရဲပြ။ဦးအောင်ရှင်ကကောင်းကျင်ရင်ဖြစ်ပါရဲကွာငါပြောပြမယ်တရင်ရဖျက်ပြန်ဂိုင်းဆိုတာကဂိုင်းဖွဲဆိုတာထက်လမ်းစဉ်တစ်ခုပဲကွာဒီလမ်းစဉ်ကအထက်လမ်းစဉ်မဟုတ်တလို့အောက်လမ်းစဉ်လည်းမဟုတ်ဘူးဖျက်ပြန်တွေရဲ့တာဝန်ကမကောင်းသူပဲဘူးပဲကွာဖျက်ပြန်တွေရဲ့အဓိကရန်သူကတော့ငတိရှင်ဆိုတဲ့အဲ့ဒီလူပဲဟဲ့ငတိရှင်ရဲ့ရန်ကိုတွန်းလှန်ဖို့ကဖျက်ပြန်ရဲ့တာဝန်ပဲဒါပေမဲ့ရှေ့ကဖျက်ပြန်အဆက်ဆက်ကငတိရှင်ကိုလည်းစောင့်ကြည့်နေတဲ့အပြင်အိုင်အားတလို့မကောင်းမှုလုပ်တဲ့စုံတွေကဝေတွေအောင်လန်းစရာတွေကိုတိုက်ခိုက်နှိမ်နှင်းခဲကြတာပဲမင်းပြောတာကဟုတ်ပါရဲ့အောင်ရှင်ရဒါပေမဲ့ငါကစုံလေကွာစုံကဖျက်ပြက်မဖြစ်ရဘူးဆိုတဲ့ကန့်သက်ချက်မရှိပါဘူးကွာဖျက်ပြက်တယောက်ကတခြားဘသူကိုမဆိုဖျက်ပြက်ဖြစ်လွှဲပြောင်းပေးလို့ရတယ်ကွာအခုငါအချိန်နေနဲ့ပြောရရင်ငါကမစွမ်းနိုင်တော့ဘူးငါရဲ့အသက်ကိုအထိတ်တန်နဲ့ဆက်ထားလို့သာရှင်းနေတာငါကတိလူဖြစ်နေပြီကွာဒါကြောင့်ဒီတော့အတွက်မှဖျက်ပြက်တယောက်ကိုအမြန်လွှဲပြောင်းပေးပြီးတော့ခုနှစ်ရက်မပြည့်ခင်ငထေရှင်ကိုတားမှဖြစ်လိမ့်မယ်။ဟောရီနယံကရုပ်ပုံတွေဆိုတာဘတော်မှမမှားဘူးတလို့ဖျက်ပြန်တယောက်ရဲ့ဆုံးဖြတ်ချက်ကမှားတယ်ဆိုတာမရှိဘူး။ငါပြောတာကိုယုံစမ်းမှတားနေ။38ယောက်မြောက်ဖြစ်ရမယ်ဖျက်ပြန်ကမင်းမှမင်းအစ်စ်ပဲ။နောက်ဆုံးတော့ဥပဒါလဲခေါင်းကြီးလိုက်တော်တယ်ဗျာ။ကဲဒါဆိုရင်ငါဘာဆက်လုပ်ရမလဲ။သူဖျက်ပြန်ခိုင်းကိုတီထောင်ထားတာဟောရီဓမ္မပါလာယတိကြီးပဲတားနေရင်အရင်ဆုံးရတိကြီးနဲ့မင်းကိုပေးတွေ့ရမယ်ဦးအောင်ရှင်ကပြောဆိုပြရနဲ့ကြောင်စင်းနုတော်ကလေးကိုကုန်းပြီးတော့ကတော့ရပြဆရာရတိဘာရတိတပည့်တို့ရှိမှကိုထိန်ပြတော်မူပါဒီတကကြောင်စင်းတုလေခေါင်းပေါ်မှာအလင်းလုံးကလေးတစ်လုံးပေါ်လာရပြဆဆပေါ်လာကဇာတော့ကဇီးတီလောက်အရွယ်ပဲဗျာနောက်တော့တဖြည်းဖြည်းနဲ့ကြီးလာပြီးအုံရှိတီအရွယ်ဒီကနေဘောလုံးကြီးတစ်လုံးအရွယ်ဖြစ်သွားပါရောဗျာဦးအောင်ရှင်ကကျွတ်ဘက်ကိုလှည့်ပြီးဟောရာဖျက်ပြန်ခိုင်းရဲ့တီထောင်သူဓမ္မပါလာယတိကြီးပဲငါကတော့ဥဖြူစင်လို့ခေါ်တယ်။ကျုံနဲ့ဥပဒါလည်းအံ့ဩသွားတယ်။မင်းကဒီအလင်းလုံးကြီးကိုဥဖြူစင်လို့ခေါ်တာလားအောင်ရှင်။ဟုတ်တယ်ဥအောင်ရှင်။ဒီအလင်းလုံးကြီးကိုကျုပ်တို့တွေ့ခဲ့ပြီဗျ။ဥအောင်ရှင်ကတော်တော်ကိုထူးဆန်းသွားတဲ့မျက်နှာပြီးနဲ့အလင်းလုံးကြီးကိုကြည့်လိုက်တယ်။ဥဖြူစင်သူတို့တွေနဲ့တွေ့ပြီးခဲ့ပြီလား။အလင်းလုံးကြီးကကြည်လင်ပြတ်သားတဲ့အတန်အော့ချင်းနဲ့တွေ့ပြီးပြီအောင်ရှင်။တွေ့ုံနဲ့မကတဲ့ဦး။သူတို့အသက်ကိုငါကဲတင်ထားလိုက်တာ။ဒီကောင်တွေကိုငထေရှင်ဝိညာဉ်နှုတ်တဲ့အချိန်မှာငါကသူတို့ဝိညာဉ်ကိုငါထိုင်နေတဲ့ဘုံကိုခဏခေါ်ထားလိုက်တာပဲ။ဘာယတိနဲ့တွေ့ပြီးပြီဆိုတော့ကျုပ်အထူးပြောစရာမရှိတော့ပါဘူးဗျာ။မဟုတ်ဘူးဥအောင်ရှင်ကျုပ်တို့ဒီအလင်းလုံးကြီးအဲ့လေဘာယတိနဲ့တွေ့ခဲ့တယ်ဆိုပေမဲ့သူဘသူလဲဆိုတာကျုပ်တို့လုံးဝမသိခဲ့ဘူး။အလင်းလုံးကြီးကတဟားနဲ့ရှိရင်မင်းတို့နှစ်ယောက်ကိုငါကဘာဖြစ်လို့ကေတင်ခဲ့တယ်ထင်တယ်လဲကွာ။တကယ်တော့ဟောရီကတာရင်ကဖျက်ပြန်ဖြစ်မယ်ဆိုတာသိနေလို့ငါကတင်ခဲ့တာပဲငါကိုဘသူမှလွယ်လွယ်နဲ့တွေးခွင့်မရအောင်ဖျက်ပြန်ဖြစ်ဖြစ်မဲ့လူတွေပဲတွေးခွင့်ရကြတာကွာဟာဒါကြောင့်ကိုဗျဖျက်ပြန်ဖြစ်မဲ့လူကိုကန့်ကြမာကရွေးချယ်တယ်ဆိုပေမဲ့အဲဒီကန့်ကြမာကငါပဲဖန်တီးနေခဲ့တာပဲဒါကြောင့်တာရင်မင်းဖျက်ပြန်ဖြစ်ရမယ့်ကံဘတော်မှတန်ရရမဖြစ်စမ်းပါနဲ့ကွာဒီအခါအမေးမြန်းထူတဲ့ကျုပ်ကထာမေးပါရောဗျာနေပေါင်းဘာရတဲ့ရဲ့ဖျက်ပြန်ဆိုတာပါလေငထေရှင်ဆိုတဲ့လူကရောဘာလဲဗျာဇက်ရည်လေတော့အဆအဆုံးရှင်းပြရတော့မယ်ကွာဒီလိုကငထေရှင်ဆိုတာလူအစ်စ်မဟုတ်ဘူးဘလူးပဲကွာဟိုးပကံခေအလင်လောက်ကပေါ့ကွာပကံပြေကအခုပကံနေရမဟုတ်သေးဘူးကွာတန်ပဝတီလို့ခေါ်ရပြီပဲရှိသေးတယ်တန်ပဝတီကိုမင်းငခွေးဆိုတဲ့မင်းကအုတ်ချုပ်နေရပေါ့ကွာငထေရှင်အမေကတကြွေတယောက်ရဲ့ကြုံမဲကွာတနေ့တော့ကြုံမကိုရာကင်းဆောင်ခိုင်းထားရင်ဘုံမီးရဘလူးတကောင်နဲ့တန်ဝါတာပြုတ်ပြီးတော့ပေါင်းသိမ့်မိပါရောဘလူးကလူလင်အသွင်းနဲ့ပေါင်းသိမ့်ခဲ့တာပဲဖြစ်မှာ၃ရက်၃ညတိတိပေါင်းသိမ့်ပြီးတဲ့အခါအဲ့ဒီကျွန်မမှဘလူးနဲ့ရှာတဲ့ကိုဝင်ကြံခဲ့တယ်ဘလူးဆိုတော့လူတွေလိုကိုလှလွယ်စင်လာပွားမဟုတ်ဘဲနဲ့အချိန်၃နှစ်တိတိကိုဝင်ဆောင်ခဲ့ရတယ်နောက်ပြီးတော့သားကလေးတယောက်မွေးတယ်ဆိုတော့ဇနီးသားကလေးဖြစ်လို့သူ့နာမည်ကိုငထေရှင်လို့ပေးလိုက်တယ်ဘာရတိပြောတာဟုတ်ရဲ့လားဗျာဒုတ်ထိုးရာဇဝင်တွေများလားအောက်မှာငါကမင်းကိုဘာဖြစ်လို့လဲရမှာလဲကွာတက္ကရတတိကြကြပြောမယ်ဆိုရင်တက္ကရ59ခုနှစ်မှာငထေရှင်ကိုမွေးရတာပဲဟဲ့
后把位用马位，说表旁边。我提醒阿不露内下人撇这段，恐阿冷记嘞。刚买路瑞特狗，阿沙王名算单算嘞。都阿没做马的阿老嘴表嘞，得做死马位。中个一片阿老嘴表内嘞瓜。都家单算嘞都说了，都个得做个面对天开嘞。第六年我提醒阿得十张嘞要得干嘛？人长大人，都别是嘞下根变十只狗小大嘞。起码批批多啊！路遥家拿来手臂攀沙窝老马，都打骗你要多追来的。都打人家的中骗你啊！我们面路上呢，不然骗老辈没手臂，打扰我提醒我。小家里带的带别娘的登背的，大人的么搞？把路里带的算得古流来登家背来的。他那个提醒啊，不然骗我那边，不然我单么骗的过。阿达三十年要得一卡，不然骗我暂时没手臂了，阿是真老的。第四阵我五少年留下了，都阿陪白露子陪去。白露子那么个，十步地来挂，白露没有名字是也提个，都罗阿苗个米铺白露瑞罗靠家嘞。你这口嘛，实际到米铺白露瑞阿几个数百挂。他那都当好可比了，都个人家，顶个大面皮攀上来的，顶个大面手上个刚买五九八比了，阿老里面的面边包挂，地面个也得拿太的面挂。而一名工个提醒个识别了，但把我提比有大嘞。名片里的名个亏哦，提着那名色单来的，名个亏个阿亚罗墓碑，名我来登来的。我提醒我罗名上几个记者亚嘞，名看片看安来的。阿乖搞了谁来片？提名工个提醒个来路不都嘛识别了，名个啥尼嘞？他叫我提醒个名我先昂听错了，名个亏个阿米拉记得的。提罗内不言内多多心里大嘞。不然也没必要多加另一个提醒呢，跑偏没必要。我提醒天南下部都过年没收必要，表扬下。哈，一段路跑的速度比比跑呀，一跑过，第六年冬天冬末之地，每个亏过一双短皮的骑马，等个大棉袄先把大背披露，每秒的上阿爸会背，新年难背露，每个亏过晓得呢，每个亏下来阿爷拿呢，每秒的上阿爸会背，每我死马要下。这个名啊名啊可以可比难道偏白一样做比较比较有。名啊来名什么好大瓜我提醒啊来名闹来的所谓俺闹干的来大的嘞。名铺不留的事业你要晓得我提醒啊名啊可以个生来改变杀到比较名庙的上阿爸会比现在那名思路难道个变了八月瓜都被一部地下来都那个来把那嘞。名铺不留的个名片想上谁比较可拉给吧哟。这路内，人人你问的有哪个车吗？我提醒个男老人哦，不然对那的客人问查，多少人危险，多多些的路呀。男老人个路人个咯，每个亏被听那不？他比没没别讲几个，每个亏么好蛮低嘞。只讲个提醒个，每个亏个特别比，咱把我这天南个登白地路，今年来吧哟。爹妈们看么也来撇着，明天回家，我提醒我带开家玩哟。把路瑞西个代表伢个特征个提醒我，别带开奶妈们嘞。个提醒啊，对路瑞个特别比了，都那么不帮那木木追工农个，特别没路牵强比了。你别讲几个生来瓦沙片的嘞，木木追个来招单嘞。个提醒我没苗来呀，把药黑，没苗路来没药嘞。然后别嘛把路西这个嘞，一定上边歪他表，没么偏见个腼腆路边，腼啥追个呀路，都路瑞个腼追腼路靠家来说话了。难得那个来搬来打边，都罗家罗不愿撇打带路了喏。可弟弟呢不能把这场边来打回边，不背得有过，咱两个可没啥了。我提醒不愿撇着不路瑞哥，路瑞呢就如你谈个边来带过。而嘛阿奶奶爷爷个不路瑞，但把我丢小那边，谁有阿弟上不要你家吧哟。我提醒也利用这对嘛来不路瑞去看他的嘞。他呢为大里屁股不路家的路，但把我这屁股嘞不路家吧里要过。不说多少个，我单边说嘞，俺俩没啥讲究，不然还看没啦呗。我单边说人，阿谁不认？我单边说人名啦。阿拉个好一个乌巴达古嘞，少年兵里边，我提前不认撇着，把路过过木沙镇拉嘞。路里有嘞谁在喷水沙道拉开嘞？我提前过人嘞，把路基的钢片慢慢地撇拉开嘞。而且嘛，都个都比十步地也单列呗，都算嘞说啦。都皮也得我倒没修么好啦，都皮啊嘞，单列算嘞，把路里个欧桥里嘞收了，挨里单列个下路上嘞，
Apeyin pietu go upa damine, lo jan tapia biro, dan lia go jage rave. Hobby bia, choke the bo bobby. Tasso shisa no bia nga biobuga, cho you be yet dan lia ga. Lester the door, shabu de yet dan lia, do be yet dan lia bo. Tapoga. Apeyin up jan tapi sojanai soni yang a tishin jow. Luri a door bito ka jagong jari. Tajamulu nata jari ga. Gatishin go nickel potter, nago down be a kere. Naga wibulan dama tabare jinsin jinire, bala yate zibe, hori minkain tare, katepu da dangwe ye. Tingan nata, patine, tanshin talungu pitana kerabo. Nga tilena domu sone, jamba wati piga, natishin go taikaipo loya bayo. Kataga natishin go nga diote soimanai wuli, tiedra lusha jiro, a pigo pianta be, lochenai loni nga tishin go, saso yon shani lutia go trila jarega. I look out the chatu mobile. Attention ye by your hedgy. Attention ye bro hedgy in a dampier me. Habia? Tasso nga dampier ne by a thin egg, maha made we bop. Hote. Nga dampier a gunyne, nga muringo two part when I get it. Muringo win be raw. Balute ye the best song, go we bang gurang jo, though then I get it. Tabi me nga nandrin tego win to ate maro. Attention ga, nga dampier go tapia kbb. Tasso ye by a dig on attention go matan I get up. Natishin a jokana go tapia nine be me, do ye say when yang garo lumia doggate. Biro pong me a balupia de dre, ni alma bongo ni nine gate. Natishin piala me menti de dre, Natishin go sella tote nine mo juza gate. Tia dre pia pian kango di tang kebe, Natishin go kissa, lilan timon mo down in big abbey. Buy a tea dong a tishin go matanina, uba daga nine bam labia. Nine nine equa. A shingang a tishin now jangungamati gale. Natishin up a water kuma, Jessica, bowed at the bargo, son look a bure. Aribuaga duga, said to Jita Babo. Son will be down a suaro, Chilia Bawama, to go pay out jama, tapialo mayava, sine subi, down gera. Sit tide suragale, yau jarriji tida molagua. Eri su down jau, Chilia Bawa, to go yau jarriga, tapialo mayagi rabe. That's when Jitaka to get nine bibono. Dijara garo daringa me ma pianibi. ตาเรนตาพี่เอเปียนพี่ปู่เวลูรอดะที่ป่วยกับงารุยน้องสองตายป่วยไปอันละก้าวจุดดูตายหัวตะขาลุทับปีตายเป็นเนื้อลมเลยจ้ะอะไรกูงัดแตมเพียงก็จีเชมาเลยไหมงัดแตมเพียงกูตางัดที่เชงก็อาเชมตะเขวุสุยแต่บ้าวดีมากเลยก้างัดที่เชงอัดแต่สองเขวิบบ่อุบาตากาที่รอมาเกาหลีบาร์เกาหลีจ้ะแต่เราสู้ตัวเนี่ยงัดที่เชงกูเนี่ยเนี่ยบวดจ้ะเจ้าพยาพี่ขันอยู่บ้าไหมที่ใจละตาเรน ตีจ้าบาร์เลยพยาบาลเนี่ยเว้นตัวไปรอนับเปลี่ยนเลยลงไม่ยาวเนาะก้าวไม่เปล่าแต่เราสู้ตัวเนี่ยงัดที่เชงกูเนี่ยเนี่ยบวดจ้ะเจ้าพยาบาลพี่ขันอยู่บ้าไหมตีจ้าให้ลาตาเลยตีจ้าบาร์เลยพยาบาลเนี่ยเว้นตัวไปรอมาเนาะเปลี่ยนเลยลงไม่ยาวเนาะใส่จ้าสามาเปล่าที่จะก้าวอ่างเชงก้าวอุบาตากูดูเท่าทางไกลไปรอพยาบาลยัดตีจีจะมาปั่นลาวเช่าตาอับปารยัดตีจีพยาบาลกันยัดทงสัญญาพยาบาลจะยังมาจะยังกูเลี้ยงปีเอปาร
င်စိတ်ဆန္ဒနဲ့အညီကျွန်ုပ်ကလည်းတရင်အားဖယက်ပြန်ကိုင်းတွင်းကိုတွက်သွင်းစီလိုပါသဖြင့်ယတိကြီးအနေနဲ့တရင်ကိုဖယက်ပြန်တရားဖြင့်လက်ခံပေးပါယတိကြီးခမညာဦးအောင်ရှိန်ကပြောဆိုပြီးတော့ဥပဒါကတော့ခိုင်းလိုက်တယ်ဗျာဥပဒါ၃ချိန်၃ခါကတော့ပြီးတဲ့အချိန်မှာကဲဒုတိယဆင့်ကတော့ဟောဟိုမှာထိုင်နေတဲ့ဖယက်ပြန်ကြီးတွေစီကနေပညာတွေတောင်းယူရမယ်တရင်ဖယက်ပြန်ကြီးတွေတယောက်ချင်းစီရှင်းမှာထိုင်ချပြီးတော့ပညာတောင်းပြီးတော့မင်းနဲ့ကန့်ဆက်တဲ့သူကမင်းကိုပညာပေးလိုက်မယ်။ဥပဒါကတန်းစီထိုင်နေတဲ့လူကြီးတယောက်ရဲ့ရှေ့မှာထိုင်ချလိုက်တယ်။ဆရာကြီးခင်ဗျာ၊ဆရာကြီးတက်ကြွထားတဲ့ပညာအစွမ်းတွေကျွန်တော်ကိုပေးတော်မူပါ။ဥပဒါပြောလိုက်တာနဲ့ထိုင်နေတဲ့လူကြီးကမျက်တောင်ပွင့်သွားပြီးတော့ဥပဒါကိုစိုက်ကြည့်လိုက်တယ်။စိုက်ကြည့်နေသူ့မျက်လုံးကနေရွှေရောင်ငွေရောင်အမြင်တန်းကလေးတွေကဥပဒါမျက်လုံးထဲကိုတိုးဝင်သွားပါရောဗျာ။တစ်ချိန်တည်းမှာပဲကျန်တဲ့ဖယက်ပြန်ကြီးတွေအကုန်လုံးခေါင်းတွေစောင်းလာကြပြီးဥပဒါကိုစိုက်ကြည့်တယ်သူတို့အားလုံးရဲ့ကိုရဲကနေလေရွှေရောင်ငွေရောင်တွေထွက်လာကုန်ကြပါရောဖယက်ပြန်ဖြစ်ခဲ့တဲ့ဥအောင်ရှိန်နှောင်းမတော်တော်အံ့ဩလို့ရဲဗျဟာပညာတွေပညာတွေဖယက်ပြန်ကြီးတွေစီကပညာတွေအကုန်မင်းရခဲ့တာပဲတာရင်ဥပဒါကမတက်ထရလိုက်တော့ဥအောင်ရှိန်ကသူ့လေဘင်းမှာဆွဲထားတဲ့ပတိကုံးကိုဖြုတ်ပေးတယ်ဟောရာတင်ငန်းနဲ့နဲ့လှုပ်ထားတဲ့ပတိပဲဖယက်ပြန်ဒီအတွက်တော့အကာအကွယ်လုံးချုံကြီးအဖြစ်နဲ့အသုံးပြုနိုင်တယ်အစစ်နှိတ်တဲ့စုံတိုက်ကဝေးတိုက်ပယောကမျိုးဆိုရင်ဒီပတိဆွဲထားတာနဲ့တင်ကာကွယ်ပြီးဖြစ်တယ်။နောက်တော့သူ့လက်မှာဆွတ်ထားတဲ့
Lasso Kaleko Chuppi, Ubata Lenuma would be like day. Lasso Kale Ale Maro, Kaya along a little long paria. Daro Naminti Ria Tabampuani Tate, Tanshen Talome, May Lucia at Tompunine. Now so no jungle day, kind tari downwig will land down me, Ubata be like day. Ti downwigar or Nepiga, the deputane, Lotari Lupiorequa, Luya Tomboqua. Ubata go uang shenga, Lenetri doesn't be like Bibia. A little chigale, Nati Minchi loye. Gatishin ti wood to a soye, Jata rejega, Lago poutrin when yaw yale me. Era, wait hale. Manajan ya, the gondo a chema, Lao Jata rejega, two pauli me. Dasso jodo manepian me, Gatishingo, a pita and song the bea mabo. Pura garo, Luidebia. Tabi me, Gatishinga yo tago matibe nemala. Gatishinga tu enema chacha, mabona maugua. Lago che quene sura. Do yet DJ Sura do let the tabi dava. Ari DJ Mawe duga, shendan tamyak lali me. Belushin the male payate. Pilan the bema chatin dosura shire. Ari doji de ma dango the long shire. Ari dango ama balutai shire. Balutai dama do be, jabu de lumio, nipo baluri need it, balutai qua. Ari taiko duya tare, paya saint pudo saint duane pauli me. Nipo baluri go tainja mudra duma, than lia le shine bim hola. Ari balutai tema. Balumida to buy a show along she day. Natishinga ari show along tego when biro. Nipo balurigo usambi. Baluta kip yam biro santa se lame. Dalau tini amya bayati eh. Bayati kurai sen la biro. Natishin e taibarola. Mayalu bogwa. Gama shuba ayuba sore. Pondo mu shi tema. Aku ngayoni ponga. Ayuba bonglu kore. Shokana mashi bongwa. Shokana mashi maro natishingo. Nabalu lo biro tailu yamale. Tajangaga, Payabian Lansing would twink it up boqua. Uba daga choco lago be your nozzle kind like day. Dasling to dom nephew young attitions you dame. Biro do time a paukema do daja yame. Jo yo uang shen yo kong yin like day. A lin long jiga nichi minchi pipi yo piakwe dwaro taba media. Get to pian chame. Uang shen up yobi. JC wangle to cool tok kind like day. Dari, come ya dodging any ayon pu zambia. Uba daga myamang jo ayon pu ye. Now we look all like this, we may. Judo don't yasalo. Me uncle the shame to Jata Paliobia. A pin yaldo, more on lini bibia. Judo yaldora niaga ain't alobia. Ain't a male luri silo. Tan is a shall lagero, batai to ain't pinibia. Ain't shema batai a lango pianbi, soundly let chompi tajare. Be male batai to mita suriga, moyo lubobia. A nama go wish and batang let we like shari. Batango, Judo go dan don't a jee. Come yaru pay out to a jalebia. Uang shing a bamam pure way. Batai song doala. Batang a gang wata name jarebia. Uba daga, the bean shiji the chet chale biro. Arari alongang a jamagua. Masai mau daria. Darigang a tishin jamagua. Batai a kulu de yarang a tishin deta. Do yet that this omugo a lad them a pissing egua. Narung a tishin will be a name be. Batai dwell less up yen chiame. Nile lang yodo, batai and lango me chavayobia. Bataiga tida tire, Yenaga pion pion libia. Judule do ye now song he will like bojara bobia. A shiga jizzy chit and now to be, and now ga like bojare. Bataiga mianam wesuro, like bore lurang de mishibaubia. Do me dazu laupe baraba. Nay one lao lan shall be a car, Judo totan de cusio shall like a jarry. Seeing that totan suro, gurong sharibia. A gong longa mijan with chibabe. Batai and lango mion and be a tema. Gangi ma do we do one at then with jala yare. โจดิเอ๋งูหมองจีเลยจ่าลาบายอเต็มเมจีตะเลกามูบอกานี่เน่งจ่าลารามูโลอะตบะปูลาเรตุริอะกงลองจ้าวจ้องลั่นๆเนี่ยถั่วปี้กงจ่ารอเรฮ่าอุบะตาโหวันเต็งได้จีบาลาบะอะตันนุยก็เลยมีลุเนาะเอ้อเต็งได้หมอผูกว่าบะร้องกองเลยบะร้องนี่ก็เลยมะไล่ตาบะถ้าอยู่ๆบะร้องหมอผูกว่าซ้องนี่เวบะร้องอย่างซามิงารู้สิโอเปลี่ยนลาราจี้อะรางารู้ไต่ไข่ผู้เนี่ยตุบาเรกว่าฮ่าถ้าซอยตกกะเวบะ จะรู้ไปรู้เล่าจ้ามาเลยที่เด็กก้าวอ่างเชิงอ่ะมาปูเสมาเนี่ยแล้วก็ยังงารู้มาแต่เสียบปูปูนุ่นนี่พยายามยืดยาวชีบอะไรกว่าเพื่อปามลาอุบัติปะต้องจะกังก้าส่งที่ยาวตาสวยส่งในท้องจีลาลาพี่เนาะถ้ากูไปต้องตายลูกคอเลยกว่าจีอะไรงั้นที่เชิงก้าส่งตายกูงาบีดูกูทุกข์กับปีจันเต้นตัวอะไรกว่าแต่เราก็ร้องงาด้วยป้ามัวลีบกว่าจ้าเห็นส่วนยังไปต้องหนึ่งก้าจะดูกังบ่ชาวลานจ่าเลยพี่เล็บแบบยันต์ยันไปต้องจะกังก้าเจ้าสีก็เสียงอ
ဒီကဥပဒါကအဲ့ဒီအစိမ်းရအလုံးကိုလီထဲမှာပဲလက်နဲ့ဖမ်းကန်ထည့်လိုက်တယ်။အောင်မာနင်တို့ပညာလောင်းနေများငါ့ကိုလှုပ်ချင်နေပေါ့လေ။ဥပဒါကအစိမ်းလုံးကိုမိုးပေါ်ကိုပြန်ပြစ်တင်လိုက်တော့ပရုံးတကောင်နဲ့ထိမိပြီးတော့ပရုံးကပြုတ်ကျလာတယ်ဗျာ။ဒါပေမဲ့မြေကြီးပေါ်ရောက်တာနဲ့ပရုံးကောင်ကလူကောင်းပြည့်ကြီးတခုဖြစ်သွားပါရော။လူကောင်းကြီးဆိုပေမဲ့မသိဘူးဗျာအသက်ရှုပ်နေသေးတယ်။ဒီချိန်ပရုံးတွေကအစိမ်းလုံးတွေအများကြီးကျဲကျပါရောဗျာ။မသိရင်မိုးရွာတလို့ကျလာတာဗျာ။ဥပဒါကတောင်းဝေးကိုခေါင်းထန်တာတင်ပြီးတော့ပန်ကားလှည့်တလို့လှည့်ပါရောဗျာ။မိုးပေါ်ကနေကျလာတဲ့အစိမ်းရအလုံးကလေးတွေကဆိုရင်ဖြင့်ဥပဒါရဲ့တောင်းဝေးနဲ့ထိပြီးတော့သူ့လိုလိုပြန်ကန်တက်သွားပါရော။ပြီးရနဲ့တောင်းဝေးလှည့်တဲ့အပေါ်မှာလေဝဲကြီးတစ်ခုဖြစ်လာပါရောဗျာ။လေဝဲလေတာပြင်းထန်လွန်းတော့ပရုံးကောင်တွေဆိုရင်လေဝဲတဲ့အကုံလုံးမျောပါကုန်ကြတယ်ဗျ။ဥပဒါအတော်ကြာကြာလှည့်ပြီးတဲ့အချိန်တောင်းဝေးကိုတွန်းလိုက်တဲ့အခါမှာလေဝဲကြီးကပြတ်သွားပြီးပရုံးတွေအကုံလုံးမြေပေါ်ကိုတဖြုတ်ဖြုတ်နဲ့ပြုတ်ကြတယ်။အရှိကအကောင်တွေအတိုင်းမြေပေါ်ကိုကျတဲ့အခါကျတော့လူကောင်းတွေဖြစ်သွားပါရော။ယောက်ျားတွေရောမိန်းမတွေရောဆုံးလို့ဗျာ။နောက်ဆုံးလေပေါ်မှာကျန်နေခဲ့တာကတော့ရွှေရောင်ပဒုံးကလေးတစ်ကောင်ပဲဗျ။အဲ့ဒီပဒုံးကပြန်ပြေးမလို့လုံနေတဲ့အချိန်ဥပဒါကပဒုံးကိုလက်ညှိုးနဲ့ထိုးလိုက်တော့ရွှေပဒုံးခမလီပေါ်ကနေပြုတ်ကျလာပြီးဥပဒါလက်ထဲကိုရောက်လာပါရောဗျာဥပဒါလက်ထဲရောက်လာတော့ခေါင်းပြက်တစ်ခုဖြစ်သွားတယ်ခေါင်းကတော့အဖွားကြီးတယောက်ရဲ့ခေါင်းမြနင်တို့အစားလောက်နဲ့ငါ့ကိုရှမ်းပြုတ်လို့ရမယ်များထင်နေရလားအဖွားကြီးကကြောက်ကြောက်နဲ့ကြောက်ပါပြီဆရာကြီးရဲ့ကျမတို့ကိုမတက်ပါနဲ့ချမ်းသာပေးပါကျမတို့လည်းသူများခိုင်းလို့လုပ်ရတာပါဩသူများခိုင်းနိုင်လို့ဆရာလားဒါဆိုသူများကနင်တို့ချီးစားခိုင်းနင်တို့စားမှာလားမဟုတ်ပါဘူးဆရာကြီးအဲ့ဒီလူကကျွတ်တို့ကိုဖမ်းချုပ်ထားပါတယ်ကျွတ်တို့ရဲ့ကိုလုံးတွေကိုသူကဖမ်းဆီးထားပြီးခေါင်းတွေလွတ်ပြီးတော့တိုက်ခိုက်ခိုင်းတာပါအဲ့ဒီလူကဘာတူလဲမဟုတ်မှလွယ်ရောငထေရှင်ဆိုတဲ့လူများလားအဘွားကြီးကခေါင်းညိတ်တယ်ဗျအဲ့ချိန်မှာပဲသူ့ခေါင်းကအလေးနှချမ်းကနေထက်ချမ်းကွဲသွားပြီးတော့ခေါင်းနှချမ်းပြတ်ထွက်သွားပါရောဗျဥပဒါကကြောင်တောင်တောင်နဲ့ကြည့်နေဗျနောက်တော့တခြားမျိုးပေါ်ကြထားတဲ့ခေါင်းတွေလည်းသူ့အလိုလိုအပိုင်းပိုင်းအတစ်တစ်ဖြစ်ကုန်တယ်ငါလောက်တာမဟုတ်ဘူးဒါရီကငါလောက်တာမဟုတ်ဘူးဥပဒါကရေရွတ်လိုက်ပါတယ်အုတ်ကူတစ်ခုပေါ်မှာတင်နေတဲ့ခေါင်းတလုံးကရှီမောရင်ငါခိုင်းရင်အောင်မြင်တယ်ဆိုတာပဲလူချင်းနေမအောင်မြင်တော့ဒင်းတို့အလုံးတီလန်းကိုသွားရမှာပဲအဲ့ဒီခေါင်းကြီးကရှီမောရင်နဲ့နှစ်ချမ်းကွဲကြသွားပါရောဗျာတုတ်တန်တဝိုင်ခေါင်းပြက်တွေဆိုတာနေတာမနေဘူးဗျဒါငထေရှင်လက်ချက်ပဲငထေရှင်ကစုံးတွေကိုဖမ်းဆီးပြီးတော့အတင်းကျပ်စိတ်ခိုင်းခဲ့တာပဲဦးအောင်ရှင်ကမကြည်မနှက်နဲ့ရေရွတ်တယ်ဥပဒါကခေါင်းပြက်တွေကိုကြည့်ပြီးမင်းတို့လွတ်မြောက်သွားပါပြီမင်းတို့သွားလို့ရအောင်သွားကြပါပြောရင်းနဲ့ခြေထောက်ကိုမြေကြီးပေါ်ဆောင်းနှင်းလိုက်တော့ခေါင်းပြက်တွေအကုန်လုံးကရှင်မင်းကြီးတွေဖြစ်ပြောင်းသွားပြီးတဝီဝီနဲ့ပြန်တန်းသွားကြပါရောဗျာဥပဒါကမျက်မှောင်ကျုံရင်ပြောနေရကြပါတယ်ကွာတို့တွေငထေရှင်စီအရင်သွားကြမယ်ဒီကောက်စီစဉ်ကညကြမှာစမှာဆိုတော့ငါတို့အခုပဲလိုက်သွားကြတာပေါ့ကွာကျတို့အလုံးငထေရှင်ရဲ့ခြံကျဲကြီးစီကိုရှောက်လာပါရောဗျာခြံကြီးစီမရောက်ခင်မှာပဲလူတွေရှုပ်ရှက်ခတ်နေတာနဲ့မိကြည့်တော့ဒီချံကြီးတစ်ချံလုံးမိဟုံးတောက်ပြီးလောင်နေပါရောဗျာလောင်နာမတရက်ပင်တွေပိနေပင်တွေအပင်စိမ်းကြီးတွေကမိတွေတဟုံးနဲ့လောင်နေတယ်လူတွေကလည်းမိငိမ့်နေကြတယ်သူတို့ရောက်တာနောက်ကျသွားလို့အင်ကြီးတစ်ခုလုံးကပြားဖြစ်နေပြီဗျလူအုပ်ထဲကပြန်ထွက်ပြီးတော့ချက်တင်းတော်ကြီးစီကိုခြေဦးလှည့်ကြတယ်တော်ကြီးကစိတ်နေအောင်ဤတယ်ဗျာတရိပ်ဝါရိပ်တွေကလည်းထူးထူးထက်ထက်ရဲဗျရန်ကုန်လိုမြို့ကြီးမှာဒီလိုတော်ကြီးရှိတယ်ဆိုတာမထင်ရဘူးဗျာ။သွားလာနေတနေရာရောက်တော့ဥပဒါအရေးကစကားထပြောတယ်ဗျ။မင်းတို့ဒီတိုင်းသွားလို့မရအောင်နော်။အရေးကစကားပြောတယ်ဆိုတော့ငတ်တန်ပြင်ပေါ့ဗျာ။ပြောစမ်းမအောင်ဘာဖြစ်လို့ဒီတိုင်းသွားလို့မရလဲ။ငထေရှင်ဆိုတာအရန်ရှုံမှာကောက်ချစ်တဲ့လူတစ်ယောက်ပဲ။သူ့ကိုငါတို့ဒီတိုင်းရင်ဆိုင်လို့မရနိုင်ဘူးကွာ။အမေးမြန်းထူတဲ့ကြုံနဲ့ငတ်တန်ပြင်နဲ့စတွေ့ပြီပေါ့ဗျာ။ဒါနဲ့နေပါအောင်ခမရောက်မေးပါအောင်မေး။ခမကငထေရှင်ရဲ့ပရောဟိတ်လို့လည်းပြောသေးတယ်။ဘာဖြစ်လို့ငထေရှင်ကိုမကျေနပ်တာလဲ။ပရောဟိတ်လို့ပြောတာတည်းရောက်ပါလို့ပြောရင်ပိုပြီးမှန်တယ်ကွာ။အလိုပြ။ဒါဆိုငထေရှင်နဲ့ခမနဲ့ကအမျိုးပါတော့တယ်ပေါ့။ဒါနဲ့မြဘာဖြစ်လို့အချင်းချင်းစိတ်ဝမ်းကွဲသွားရလဲ။အရေးကြီးကလူတယောက်လိုလက်တွေချီတွေလှုပ်ရင်ပြောရမယ်ဆိုရင်တော့ငါဘဝအစအကိုပြောရမှာပဲကွာ။ငါကအရင်ကလေးကတန်ပဝတိပြည့်ရဲ့မင်းမျိုးမင်းနွယ်မျိုးရိုးပဲ။ပုပ်ပါစောယဟန်မင်းရဲ့တားတော်တစ်ပါးကအိုးထိန်တဲ့နဲ့အကြောင်းပါပြီးငောင်းမွေးတယ်။မင်းသွေးတဝက်တာမန်ရက်တဲ့သွေးတဝက်ဆိုတော့တော်မဝင်ခဲ့ပေမဲ့ဘယံဆက်ဆက်ကမြောက်စားချီးမြှင့်ခဲ့တယ်။ကလန်တန်ပြင်းတွေကိုအုတ်ချုပ်ရတဲ့သူမလို့ငါကငတန်ပြင်းလို့လူတွေကခေါ်ကြတယ်။ငါကစာပေပညာကိုလီလာနေရင်အရေးတွေကိုကူးကွယ်မိတယ်။အရေးတွေထဲမှာမှဒူးစက်နဲ့မော်တက်ရှိတဲ့အရေးကြီးတရားကိုဆရာတင်ရင်ဒ
ตู้สีกาเนี่ยใช้ยางกูใครเสียผิวซ่าในเนี่ยมอเป็นยาที่คู่แต่ไม่เอาเข้าแต่จะงาโก้ใช้ตะเคียนลูเรียข้อจาระบอกว่าที่เด็กเราไม่เงยคุยกับงาโก้นักขัดตะเป็นเพื่อนมาเช่าคุยกันงาไม่กล้าอุทิศแต่ไม่รู้ไม่เงยคุยอ่ะตัวจะอู้กังหลบไปว่าสบีงาโก้ชอบงาไปตัดสุดใจถ้ากูงาไม่จีเนี่ยรู้ที่ไม่บอกยูดีทางเลยงานมามีสอดเต็งกูไม่เงยคุยอ่ะมีพี่ยังเงียบเพียเก้าเข่งารู้มานมาเนี่ยบางวีรอ ที่มีกุลสาธิบุจูใจเนี่ยกระที่เช่นเนี่ยด้วยกันไปเขาบอกว่าถ้าส่งกระที่เช่นเนี่ยบางทีมีพิษสุราขมยันนำมามีโซเต็มบ่อแม่บอกงานนำมากูจะเอาผิวไปมีเงาคุยอยู่เช่นนามีงูเตียวเทศียงไต่ตรงกันอย่างไรงาไปมีจีน่ากูมีเชอรี่ไล่มาตัวนายเอาในมือตะเกาไปข้างกันอย่างไรงาไปงาจะสีกลางลุกที่กลางมีพิษลาลาบากว่าถ้าจังเล็กขมยันกูพร้อมให้ข้างกันมาผุละเข้าใจถ้าไปแม่งกระที่เช่นงานเอาไปจ่ารอจะมั่งมาลาเลย ปลุริอากูเนี่ยตู้ใส่เทน่าเล่าเด้อสู้ซ้องกับเรางานนั่นมามีโซเต็งกูปลุต้องการสิ่งกูสู้ชิมเนี่ยสูบีรอปีเอเคราเวปลุต้องการงานนั่นมากูเต็มไปดาวเต็งอาจีกังกังในจีเนเกเรปีรอที่ปลุริกางานนั่นมากูซาตาวไล่จ่าเรอิมพะขมยาใส่น้ำเอสวยเลยน่าเสียบาเวตามแม่ลูซวยเอชิเทกันในผิวซาลูชาบีเมปลุริกาเอชิมาทัวร์ลูงาผิวซาลูไม่ยาเราเกทีเชงอาตีเนเกเร ถ้าเจ้าน้องไปมาป้าลายจะตีจีเนงานในปังบีรอกระเทียงงูเล่าจังเกล้าไปถ้าไปแม่เก้าจะเด้งกระเทียงงาอารู้จังสิ่งกูใช้มีเนเกเรแต่บ้าว่าทีมยูยูปวดตัวไปสุราเนงากูเล่าจังตะพยาเกเรปีรองงาสียานีมาหูยาชัดเจ้ากูชูตัวเกเรอะไรมาหูยาชัดเจ้าสุราพาเลียอันนั้นยังชีเรเจ้าเต็มยูวะถ้าไปแม่อะไรเจ้ากะตะบ้าว่าตัวแทนมาหอบหูมูเบียเทจีรุ่นเนี่ยเชลูทาร์เรเจ้าเต็มยู อันนี้เจ้าชื่อลูกาตีสงการนี่ใช่ไหมไอ้ชื่อตะคู่นี่เนี่ยทวีล้มยอดตัวไหนเนี่ยเจ้าตัวบ่าวไปถ้าส่วนใหญ่ตีจริงก็ที่เชิงอุตตะเทใช่ไหมตัวการที่นี่แล้วเนี่ยทวีล้มยอดตัวเรารู้สูรุชนะละเข้าใจอากูเลยที่กางทวีมาไปไอ้รองงานไม่ใช่รอลูตาที่กางทวีไหนนะอากูงานเปลี่ยนลาบีที่กางไอ้ชื่อเพียรทวีตัวนั้นเนี่ยงานที่กางแพ้ไหมทวีตัวจะรับบ่ยะนี่อ๋องานใส่เทนี่ฮะตะคู่ชื่อเลยอะไรไปเลย ที่เขาไม่พบบรรลุใต้ก็พอกเดือดสุดตามมันพอบที่ไปจะบูดีตีตัวอะไรใช่ไหมบรรลุเรื่องการล้างลีบอดเต็มไปเอาไปเอาอยู่กับเส้นตัวใจสุดเลยที่เขาบรรลุใต้ก็อัตเต็มพอบของเท่าตัวที่ใต้เทมาชีเรื่องล้างกลางกาตู้ไปจะบูดีเรื่องล้างกลางเพียบผู้มีอะไรฮะถ้าส่วนใหญ่พาริบเช่นไหนตั้งเลยจ้ะจะบูดีตาส่วนหน้าตู้ตันเลียบยันยาตัวเองอัตเต็มเช่นท่าทางปูวิสุยาราบเช่นไหนเนี่ยงาจียันตั้งเราตัวที่จะเข้าอัตเต็มเช่นกา ตัวกูไรไม่ลงมาแท้ตัวไปจะบูดีกูอัดแต่เปลี่ยนตัวไปรอเอเชงาลูบลูจะไปดูจะไปเอาโชว์ไม่เท่าไหร่อุบาตากาเก่าเนี่ยยิ่งเจ้าน่าเลยวิที่ลูดามันยังที่เก่าจังก้ามาตีบูเบที่ลูดาตะเคียนพี่เข่งเจ้าตัวมันนายบูงาที่เชงกูพยายามงานนายในเท้าจะบูดีเจ้าตัวมันนายลาบูถ้าส่วนบลูเล่าจ้ามาเลยปะเจ้ามาจันตะคุชิเลยขมยาลูไล่ลงมาสวยเนาะเจ้าตัวใหญ่นายนายเชงกูอเมียจีทากูพิวเลยไหมบลูจันเลยปะ งั้นแต่เพียงอาลูเรโกที่จ้าจีนี่ตีเปล่าเจ้าอาจารย์ได้ลงมาลูกที่ปีรอมาเจ้าเพียวเปล่าไหมอู่อังเชงอาอุบาตาและกุศลย์ตาเร่เมื่อตรีรอท่านอ๋อแต่เพียงสุรางั้นที่เชงยังชาวพาดอเร่ปีรอเชงอาเล่ตุรกาอาลูดูอาลูบาริสุรามิมันมีเน่ที่กางอาเมงูเลสาเจนอตเมนเล่าตาส่วนย่ออุบาตาข้างข่ายเจ้าตู่ชงเน่ที่เชนีมาตู่เจ้าก็มาเล่นบุโลเจ้าเทเน่อู่อังเชงอาตามียาเอโซอีกว่างั้นแต่เพียงตะเกียงยามเมเทมิลล์บอกว่าถ้าเป็นเมตตาเร่
ဟော်ဒီတလောကလုံးကလူရီရဲ့အသက်ကမင်းလက်ထဲမှာရှိနေတာမင်းမမိနဲ့ကဲငတန်ပြင်းမင်းရဲ့အကြံစီကဘာလဲဆိုတာကိုသာပြောပြီးတော့ငတန်ပြင်းနားကိုကျွတ်တူအလုံးစူးစီးလိုက်ကြတယ်ကျုပ်ကြံကဒလူပြပရိသတ်များရှင်နောက်ရက်ဒီမှာလဲကျွန်တော်ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးနားဆင်ပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်